အားလုံးပဲမင်္ဂလာပါခွန် Room for FMB Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒါဒီကနေ့ကျွန်တော်ထပ်ပြီးတော့မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ဒါ waiter waitress တွေinterview လုပ်မဲ့လူတွေပေါ့နော်ဘယ်လိုအချက်တွေကို sanction လေးတွေကိုလုပ်သင့်တယ်ဆိုတဲ့အကြောင်းလေးကိုဒါဒီနေ့ကျွန်တော်မျှဝေပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါကျွန်တော်ရဲ့ဒီ comment တွေမှာလည်းလာမေးထားတဲ့လူတွေလည်းရှိတယ်ပဲနော်အဲ့တော့ဒီလူတွေအတွက်လည်းကျွန်တော်ရည်ရွယ်ထားတယ်နောက်တစ်ခုကတော့ဒီလိုအလုပ်ဝင်မဲ့ဒီ waiter waitress တွေလုပ်မဲ့ညီငယ်ညီမငယ်တွေအတွက်ဒီအတော့ဒီ interview မှာဘယ်လိုဆောင်ရွက်ဆောင်ရွက်လေးနေလုပ်တင်လဲပြီးကြတော့ကျွန်တော်mail လေးမိထားရှိတဲ့ mail ကွန်းတွေကဘာတွေရှိရလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့မျှဝေပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ဒီနေ့သင်ခန်းစာလေးကိုပြီးဆုံးအောင်ကြည့်ရှုသွားမယ်ဆိုရင်တော့ win interview လုပ်တဲ့အခါမှာဒါနော်အထောက်အကူတခုရလိမ့်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ဒီကနေ့မျှဝေသွားပေးမယ်ဒီအကြောင်းအရာလေးရပါတော့။ဒီ waiter waitress interview ရဲ့အကြောင်းအရာလေးဆိုရင်တော့ဒါကျွန်တော်ရဲ့ဒါအတွေ့အကြုံကနေရရှိထားတဲ့ဟာလေးတွေကိုပြန်လည်မျှဝေပေးခြင်းပဲဖြစ်တယ်။အဲ့ဒါကြောင့်မလို့ဒါလိုအပ်ချက်တွေရှိကောင်းရှိနေနိုင်တယ်။ဒါပေမဲ့ကျွန်တော်ရဲ့ဒီဗီဒီယိုသင်ခန်းစာကြည့်ရှုပြီးတော့ပေါ့နော်။ဒါကျွန်တော်ရဲ့မိတ်ဆွေတွေညီငယ်ညီမငယ်တွေဒါကိုယ့်ရဲ့ဒါ interview လုပ်တဲ့အခါမှာဒါပါလေကုန်လေအကျိုးသုံးတရားတစ်ခုလေးတွေအထောက်အကူပြုလိုက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့ဒီနေ့ကျွန်တော်မျှဝေပေးမယ့်သင်ခန်းစာလေးတွေကိုအတူတူဆက်ပြီးတော့လေ့လာကြည့်အောင်နော်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဘာဘောနိုင်တယ်အင်တာဗျူးဝင်မဲ့လူတွေကဒါအင်တာဗျူးတီခန်းတွေကိုမဝင်ခင်မှာပေါ့နော်ဘလို့အချက်တွေကိုဒါကြိုတင်ပြီးတော့လှုပ်ထားရမလဲဆိုတဲ့အဟာကတော့အမောင်ဆုံးနေရတော့ကျွန်တော်တို့ဒီ grooming ပေါ့နော်ဒါ grooming နဲ့ပတ်သက်တာဒါ interview ရာတွေအတွက် first impression ဖြစ်တယ်ပေါ့နော်ဒီရာတွေကသူတို့ဒီလူတယောက်ကိုစပြီးတော့တွေ့ပြီဆိုတာနဲ့ကိုကျွန်တော်တို့ကဒီလူတယောက်ကဝတ်စားစီရင်မှုကတက်ရက်မှုရှိလားဒါမျိုး professional ကြကြဝတ်ထားရလားဆိုတာကိုဒါအမြဲတမ်းကြည့်တယ်ပေါ့နော်ဒါအဲ့လည်းဒါ interview ရာတွေကအမှတ်ပေးမဲ့အဲဒီမှာတခုပါတဲ့ဟာပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော် interview တွေသွားမဲ့လူတွေဆိုရင်လည်းဒါဝတ်စားတွေကိုတည်ချာတတရရလီဒီဝစားစင်ရမှုတွေလိုအပ်ပါတယ်ဗောနော်နောက်တစ်ခုကတော့ကျွန်တော်တို့ဘာဗောနော်ဒီ practice ဆိုတာကကျွန်တော်တို့ဒီ interview မှာဗောနော်ကိုဘယ်လိုစကားလုံးတွေပြောမလဲဆိုတာကိုဒါကျွန်တော် interview မတိုင်ခင်ကတည်းကဒါကြိုတင်ပြီးတော့ဒါလေ့ကျင့်ထားပါတယ်ကြိုတင်ပြီးတော့ဒါလေ့ကျင့်ထားတင်တယ်ဗောနော်ဒါမှကျွန်တော် interview တွင်းထဲမှာကျွန်တော်စကားလုံးတွေအထစ်ထစ်ငေါ့ငေါ့တွေမဖြစ်အောင်ဗောနော်အဲ့လိုမျိုးတွေဆိုရင်တော့ဒါ practice လုပ်ဖို့ဒါလိုအပ်တယ်ဗောနော်နောက်တစ်ခုက research ဆိုတာကကုမ္ပဏီကကိုယ့်ကိုအင်တာဗျူးဖို့ခေါ်ပြီးဆိုရင်တော့ဒီကုမ္ပဏီရဲ့ဒီအကြောင်းအရာလေးတွေကိုတော့ကိုကကြိုတင်ပြီးတော့လေ့လာထားဖို့လိုအပ်တယ်ပေါ့နော်အခုခေတ်ဆိုရင်လည်းပေါ့နော်ပိုတော်လွယ်တယ်เนาะအနည်းဆုံးတော့ကျွန်တော်တို့ Google တွေမှာရှာလို့ရတယ် Facebook တို့လိုနေရာတွေမှာရှာလို့ရတယ်ပေါ့နော်အဲ့တော့ဒီကုမ္ပဏီရဲ့ဒါအကြောင်းအရာလေးတွေကိုကိုကကြိုပြီးတော့တိထားတဲ့ခါမှာကျရင်ဒီအင်တာဗျူးယာကဒီကုမ္ပဏီအကြောင်းကိုဘယ်လောက်သိတယ်လဲလို့ပြောတဲ့ချိန်မှာအထောက်အကူပြုစေတယ်ပေါ့နော်နောက်တစ်ခုကတော့ကိုကြီးအချက်လက်ကိုကျူလာပါဆိုတာကပထမဒါရီကလည်းကိုတက်ပေါ့ဗောနော်အင်တာဗျူးသွားတဲ့ခါမှာတခါတယ်ဒီကိုဖက်မှာအင်တာဗျူးပေါ်မှာတင်ထားတာလည်းရှိတယ်ဆိုပေမဲ့ကိုနဲ့တပါတယ်ပေါ့နော်ဒါကိုရဲ့ဒီ CV form လေးတွေကိုအတူတူကထပ်ပြီးတော့ယူလာခဲ့ပြီပါနောက်တစ်ခုကတော့ကျွန်တော်တို့ be on time လို့ခေါ်တယ်ဒါကိုရဲ့အင်တာဗျူးအချိန်ကိုဒါအချိန်မှန်ရောက်ဖို့အတွက်လိုအပ်တယ်ပေါ့နော်ကို10နာရီမှချိန်ထားရင်ဆိုရင်အနည်းဆုံးတော့ကျွန်တော်ဟို9နာရီခွဲလောက်ကြိုပြီးတော့ရောက်နေတာမျိုးတော့ဒီအင်တာဗျူးကို10နာရီခေါ်ပြီးတော့ကိုက10နာရီ15လောက်မှရောက်သွားတာ10နာရီခွဲလောက်မှရောက်သွားတဲ့ချိန်မှာကိုကဒီတင်ရမှာပါလဲဆိုကိုရဲ့ rule ကဒါကျသွားတတ်တယ်ပေါ့နော်ဒါလေးဆိုရင်တော့ဒီပြောပြသွားတဲ့အချက်တွေကတော့ဒါအင်တာဗျူးမတိုင်ခင်မှာဒါလုတ်တဲ့အချက်တွေပဲဖြစ်ပါတယ်ပေါ့နော် Okay နောက်တစ်ခုကတော့ကျွန်တော်တို့အင်တာဗျူးတွင်းမှာရောဘယ်လိုဒီဘယ်လိုအချက်တွေကိုသတိထားသင့်တယ်လဲဆိုတာကိုကျွန်တော်ဆက်ပြီးတော့ပြောပြမိမယ်ကိုကအင်တာဗျူးခန်းတဲ့ကိုကျွန်တော်တို့စဝင်ပြီဆိုရတဲ့ဒီပါပေါ့နော်ဟိုနှုတ်ဆက်ပါပေါ့နော်ဒီအင်တာဗျူးရာတွေကိုကိုမျက်နှာတွေပြုံးထားဖို့တွေမမိပါနဲ့ကိုကအပြုံးနဲ့တေချာနှုတ်ဆက်တေချာနှုတ်ဆက်ပါပေါ့နော်ဥမာကိုရောက်နေတဲ့အချိန်ကလွဲမားပြီးတော့မပြောဖို့လိုအပ်တယ်ပေါ့နော်ဥမာကိုရောက်နေတဲ့အချိန်က good morning လား good afternoon လားဒါမှမဟုတ် good evening လားအစရှိတဲ့ဖြစ်ပေါ့နော်ကိုကနှုတ်ဆက်တဲ့ခါမှာဆိုရင်လည်းအဲ့ဒါတွေကိုမလွဲမားဖို့အတွက်ဒါတေချာလေးလှုပ်ထားပေးဖို့လိုအပ်တယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော် be friendly and polite ဆိုတာဒီ interview ရက်ခန်းထဲမှာတွေ့ပြီဆိုရင်ကျွန်တော်တို့ comment interview ခန်းထဲရောက်ပြီဆိုရတဲ့ကိုကိုကဘယ်လိုပြောမလဲကိုကကိုဟောရင်ချင်းချင်းချင်းနဲ့ပြူငါနဲ့နေတတ်ဖို့လိုအပ်တယ်ပေါ့နော်ဒါကလည်းအရေးကြီးတဲ့အချက်တစ်ခုမှပါတယ်
พี่โดนน้องทุกคนก็ว่าอินเทอร์วิวคันเนี่ยวิ่งบีกูกูอ่าถ้าอินเทอร์วิวยาก็มาคอมเลยเนี่ยทายพูดมาพิโอยี่กูว่ามาทายพูดรู้อะไรบ้างเนาะคงอยู่สุกเนี่ยสวยกันเนี่ยสวยบีโดสวยบีโดอยู่ทายนามิวเลยถ้าได้ดีช่องบ้ากูว่าแต่ก็อินเทอร์วิวยามาพิโอได้บุสวยมาพิโอบุสวยเลยกูว่าทุกรู้สิโอพามิชันดาวมาบ้างเนาะจนเราทายพูดบีโอบารู้บารู้เอลูกคนนั้นมิวดีกูพิโอบีโดมาเนี่ยอยู่เต็มมาเลยพี่รู้กูว่าทายบีสวยเลยจนเราว่าไม่รู้คอมเลยกูเย่ดีอินเทอร์วิวอาชีพมาข้าดีกูมีรถไทยนี่ดารุมิวดีเลยมาลงเต็มบุไม่รู้ดีลงเลยสรอกูว่าข้าวมันมาลิทาบีโดมีกูกูคอนฟิเดนซ์ชีนี่ในปุ่งสามยูนี่พูดรู้บาร์เลยพี่รู้อินเทอร์วิวด้วยมากูว่าอินเทอร์วิวอาเย่มีกูหัวเปลี่ยนพี่ได้ข้ามาสวยเลยดารุคอมเลยอัตตังกูแต่ไหนเดี๋ยวนี้เจเจลองลองลีเน่โอ้พี่พี่ตาตาลีเนี่ยเปียวพูดรู้อะไรวะเนาะไอ้ตังกูมีมีดีพอตรงไวส์กูไอ้ยังยี่ตัวลงอาจีเรียดีมาเล่าพูดรู้อะไรวะเนาะอะไรเล่าสองเดนเนี่ยพี่ใจเราจะรู้อินเทอร์วิวเนี่ยมีมีเนี่ยวะเนาะถ้าไอ้คนแตกลีท้าพี่ดูสกับเปียวพูดดูเลยเนาะถ้ามาโอ้คอมเลยถ้าอินเทอร์วิวเนี่ยใจนี่แต่เด็กแค่มากูไปวะเนาะกูว่าบาลเลสเรากูว่าคอนฟิเดนซ์ชีจาวเนาะกูเปียวเนี่ยสูเอสกับลงนี่ดีกว่าตัวเนี่ยทายไอพีเนี่ยลงยึดสายพี่ออกเปล่าละก็ปูพี่รอกองเนี่ยเนาะแล้วตะกูก็တော့แกတို့เนี่ยอินเทอร์วิวอ่ะပြောနေတယ်မေးခွန်းနေပေါ့เนาะကိုကနားမလဲလိုက်တဲ့ဟာတွေကိုဆိုရင်တေချာပြန်ပြီးတော့သူတို့ကိုရင်ကြီးကြီးလေးနဲ့ပြန်ပြီးတော့မေးလို့ရတယ်အဲ့ဒါလေးအချက်တစ်ခုပေါ့เนาะနောက်တစ်ခုကတော့ဘယ်လိုခေါ်မလဲဒီကိုကအင်တာဗျူးအားပြီးသွားပြီကိုကအင်တာဗျူးခန်းထဲကမထွက်ခင်မှာဆိုရင်လေဒါကျေးဇူးတင်ကြောင်းကိုပြောဖို့လိုတယ်ဗောနော်ဒါပါကျွန်တော်တို့ဒီအင်တာဗျူးခေါ်ပေးတဲ့အတွက်ကျေးဇူးတင်ကြောင်းပါရောင်းလို့ဆိုတော့ကိုအဲ့ဒီမှာလည်းတစ်ခါတည်းပဲပြောပြလို့ရတယ်ဗောနော်ဒါတော့ဒါအင်တာဗျူးတိမ်းမှာဒါလုံးတင်တဲ့အချက်လို့ဒါကျွန်တော်ကောက်လုပ်ထားပေးတာဗောနော်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ထပ်ပြီးတော့ဒါမျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ဒါအင်တာဗျူး question တွေလို့ခေါ်တဲ့ဒါ waiter waitress interview တွေမှာဘယ်လိုမေးခွန်းတွေကိုဘယ်လိုမေးခွန်းတွေမေးလေးရှိတယ်လဲဆိုတာကိုကျွန်တော်ထပ်ပြီးတော့ပြောပြပေးမယ်။ဒါကျွန်တော်ကဒီဘာပေါ့နော်ကျွန်တော် tips လေးပဲကျွန်တော်ပြောမှာဖြစ်တဲ့အတွက်ဘယ်လိုပုံစံမျိုးကိုပြောမလဲဆိုတဲ့ဒီဘာပေါ့နော်ဒီ script တွေကိုကျွန်တော်ပြောပြပေးသားမှာမဟုတ်ဘူး။ကျွန်တော်ကဒီထဲမှာပါတင်ပါထိုက်တဲ့ဟာလေးတွေကိုဒါဘယ်လိုပြောရမလဲဆိုတာဟာကိုじゃあကျွန်တော်ပြောပြပေးသားမှာပဲဖြစ်ပါတယ်။အဲ့တော့မိမိကိုယ်တိုင်ကဒီကျွန်တော်ပြောပြတဲ့အချက်တွေမှာလည်းဘယ်ဟာတွေကိုတော့ကိုကထည့်ပြီးတော့ပြောတင်တယ်ဘလူစကလုံးနေတော့တုံးတင်တယ်ဆိုတာလည်းအလေးကြီးကိုတော့ဒါမိမိကိုယ်တိုင်ရှာဖွေဖွေဖို့တော့လူအပ်တယ်ဘာကြောင့်လဲကျွန်တော်ဒီလိုပြောရလဲဆိုတော့လူအပ်တယောက်နဲ့တယောက်ကကျွန်တော်တို့အင်္ဂလိပ်စာတွေကိုပြောပုံဆိုပုံတွေကကွဲပြားနေတာဖြစ်နေတဲ့အတွက်ဒါကိုယ့်ရဲ့တချို့လူစဉ်ဒါအင်္ဂလိပ် level ဒီတယောက်တယောက်ကအကွာခြားတာတွေရှိကောင်းရှိနိုင်တယ်အဲ့ဒါကြောင့်မလို့ကျွန်တော်ကဒီ tips လေးတွေပဲကျွန်တော်ပြောပြသွားမှာပဲဖြစ်ပါတယ်ဟောတော့ပထမအဦးဆုံးအနေနဲ့မေးလေးရှိတဲ့မေးခွန်းလေးကတော့ဒါTell me about yourself လို့ခေါ်တယ်ဒါမင်းရဲ့အကြောင်းလေးကြီးငါတို့ကိုပြောပြပေးပါဆိုတဲ့မိကုံပေါ့နော်အဲ့တော့ဒီမိကုံထဲမှာကျွန်တော်တို့ကဘယ်လိုပြောင်းပြီးတော့ဖြည့်ချတင်လဲဆိုတော့ပထမဆုံးအနေနဲ့ဒီ interview ကိုခေါ်ပြီးတဲ့အတွက်ဒါကျေးဇူးတင်ကြောင်းသူ့အနေနဲ့ပြောမယ်ပြီးရင်ကိုယ့်ရဲ့နာမည်ကို make ဆက်မယ်အသက်ကိုအလောက်အသက်ကိုလည်းပြောလို့ရတယ်နာမည်အသက်ဒါလောက်ပဲပြောလို့ပြောမယ်ကိုယ့်ရဲ့ဗောပညာရေးပေါ့နော်ဘယ်မှာဘွဲရခဲ့တယ်ဆိုတဲ့အကြောင်းလေးတွေကျွန်တော်ထည့်ပြောလို့ရမယ်နောက်တစ်ခုကတော့ကိုယ့်ရဲ့လုံနိုင်စွမ်းပေါ့နော်ဒါကဘာလဲဆိုတော့ဥပမာကျွန်တော်ဒီရှောက်ထားတဲ့ position ဒီဘာဖြစ်လဲဆိုတော့ကျွန်တော် scale နဲ့ကျွန်တော်ရဲ့ဒီ quality ကကျွန်တော်ဟုတ်ရှောက်ထားနေတဲ့ position အတွက်ကကျွန်တော်က match ဖြစ်ပါတယ်ပေါ့နော်ဒါဒီလာဒီ position နဲ့ကျွန်တော်တို့ဟိုဟာပေါ့ဘယ်လိုကောင်းတင့်လျော်တယ်ဆိုတာကိုဒါအဲ့ဒါဟုတ်ဘူးလေကျွန်တော်တို့ထည့်ပြောလို့ရတယ်ပြည်ကြမိမိရဲ့ experience ကိုထည့်ပြောလို့ရတယ်။ဘယ် company မှာတော့လုပ်ခဲ့တဲ့ဒါเนาะ last company မှာတော့ငါဘယ်တည်းလုပ်ခဲ့တယ်လုပ်ခဲ့တဲ့အလုပ်ဒီမှာဆိုဘယ်တည်းဘယ်လောက်ထိကိုယ့်ရဲ့လုပ်တဲ့အကြောင်းကိုပြောလို့ရတယ်။နောက်တစ်ခုကကိုယ့်ရဲ့ achievement ပေါ့เนาะ achievement ကိုကတော့မှာအရင်တော့အလုပ်မှာကိုကဘယ်လိုတွေလုပ်ခဲ့လို့ဘယ်လိုစုတွေရခဲ့တာတွေဥအဲ့လိုပုံစံမျိုးယူလဲကိုကထည့်ပြောရမယ်။ဘာကြောင့်အဲ့လိုထည့်ပြောရလဲဆိုရင်ဒါမှ interviewer ကဒီကုတူကဒီလူတယောက်ကဒီလူ achievement နေတောင်လည်းရခဲ့တယ်ဆိုတော့ဟာမျိုးတွေကိုသူကတတိထားပြီးတော့မှကိုကိုဒါအမှတ်ပူပေးတာပေါ့နော်နောက်ဆုံးတစ်ခုအနေနဲ့ကတော့ကိုကဒီလို achievement တွေပြောပြီးဆိုရင်တကယ်လို့ပေါ့နော်ဟိုဒီငါ့ကိုငားမယ်ငားရမယ်ဆိုရင်
นะบลูดิเปลี่ยนพี่โดไปနိုင်ดิสุดไอ้ห่าปอนะถ้าก็รอบลูก็เหมือนถ้าROI ลูกขอได้ returns on your in on your investment ละไอ้ไอ้ห่าเจ้าโอ้ถ้าก็ไปနိုင်มาดิสุดไอ้ห่านี้กูถ้าแค่ပြောรู้อย่างเนาะอะรอดีเมโกนก็ถ้าอินเทอร์วิวขออินเทอร์วิวอินเทอร์วิวไดมาก็อะยังเยจี้ได้ question แล้วဖြစ်တယ်ปอนะเพราะฉะนั้นဆိုဒီเนี่ยมากูอ่ะอังกฤษาโอ้ถ้าเนเนก็เหมือนเนเนลีปูပြီးတော့ပြောတတ်တယ်ဆိုရင်ဒါပထမဦးဆုံးဖြစ်နေတယ်ဒါကိုယ့်ရဲ့အအကြောင်းကိုပြောတဲ့ခြာမှာတော်တော်လေးအမတ်ရတာဖြစ်တဲ့အတွက်ဒီ question ကိုတော့ဒါဒီကျွန်တော် waiter waitress ကြီးဒါဖြေမဲ့ဒါငြိမ်မိုက်ငယ်တောင်တည်တာတည်ချာလေ့ကျင့်ထားဖို့အတွက်လိုအပ်တယ်ပေါ့နော်ဒါကတော့ဒီ tell me about yourself ထဲမှာဒါပါတင်ပါတိုက်တဲ့အကြောင်းအရာလေးကိုပြောပြသားခြင်းပဲဖြစ်ပါတယ်အခုကတော့ဒါကျွန်တော်ဒီမှာပေါ့နော်ဒီ question တွေကတော့အခုကျွန်တော်ပြောသားနေတဲ့ဒီ question 3-4 ခုလောက်ကတော့ဒါဘယ်အလုပ်မဆိုတာမေးလေးရှိတဲ့မေးခွန်းတွေလည်းဖြစ်တယ်ဗောနော်အဲ့တော့ဒီမေးခွန်းဒီ waiter waitress မှာမဟုတ်ဘူးတခြားသောအလုပ်တွေမှာလည်းဒါမေးခွန်းတွေမေးလေးရှိတဲ့မေးခွန်းတွေအကြောင်းလေးတွေနည်းငယ်ထပ်ပြီးတော့ပြောပြမယ်အဲ့တော့ဒီမှာဘာဒီ question ဆိုဘာဖြစ်လဲဆိုတော့ why do you want to work with this company ဆိုဒီ company ကိုမင်းဘာဖြစ်လို့လုပ်ချင်တာလဲဆိုတဲ့ဟာတဲ့ဆိုတဲ့မေးခွန်းဗောနော်အဲ့တော့ကိုကဘယ်လိုဒီပြန်ပြီးတော့ပြောပြလို့ရလဲဆိုတော့ဒီ company ကိုဘာကြောင့်ငါလုတ်ချင်တာလေဆိုတော့သူတို့ရှင်းပြလို့ရတယ်ပြီးတော့ဒီ company နဲ့အတူငါရဲ့ career တွေကိုဘယ်လိုတိုးတက်အောင်ငါလုတ်သွားမယ်ဆိုတာကိုပြောပြလို့ရတယ်ပြီးကြတော့ကိုယ့်ရဲ့ skill ဒီ company နဲ့ဟိုကောမလဲ match ဖြစ်ပါတယ်ဆိုတဲ့ဟာကိုကိုကပြောပြလို့ရတယ်ဗောနော်ဒါကဒီ question ရဲ့အဖြေကဖြေကြမယ်ဆိုရင်ဒီလိုအချက်လေးတွေပါတင်တယ်ဗောနော်နောက်တစ်ခုကတော့ဒါ why should we hire you ဆိုတဲ့ question ဗောနော်ဒီ question ဆိုလဲမင်းကငါတို့ကဘာကြောင့်ခန့်ရမှာလဲဆိုရဲအကြောင်းကိုပြောအမေးချင်တာဗောနော်အဲ့တော့ဒီခုနအရှိကလို့ပဲကိုယ့်ရဲ့ဒီ scale တွေကိုယ့်ရဲ့ quality တွေကိုဒီ role မှာတင့်လျော်တယ်ဆိုရဲအကြောင်းကိုဒါပြောပြလို့ရတယ်ပြီးတော့ဘလို keyword တွေကိုကျွန်တော်ထည့်ပြီးတော့သုံးပြီးပြောရင်ကောင်းလဲဆိုရင်တဲ့ကျွန်တော်တို့မှာဒီ company ပေါ်မှာကိုက add value တွေကိုထပ်ပြီးတော့ထည့်ပေါင်းပြီးတော့ဒါဒီ company တိုးတက်မှုအတွက်ကိုတွေကလုပ်ပေးနိုင်တယ်positive attitude ရှိတယ်ဒီမှာကိုယ့်ရဲ့ long term goal ကဒီ company ပေါ်မှာရှိတယ်ဆိုတဲ့အကြောင်းလေးတွေကိုကိုကထည့်ပြီးတော့ဖြေလို့ရတယ်ဗောနော်အဲ့ဒါတော့ဒါ why should we hire you ဆိုတဲ့ခေါင်းစဉ်လေးမှာကိုယ့်ကို interview question တွေမေးလာမယ်ဆိုရင်ဒါလေးတွေပြောလို့ရတယ်ခုကဒါနောက်ထပ်မေးလေးရှိရဲ့မေးခွန်းတစ်ခုကတော့ what is your strength and weakness ဗောနော်မင်းရဲ့အားသာချက်နဲ့အားနည်းချက်ကဘာတွေလဲဆိုရဲ့ဟာဗောနော်အဲ့တော့ကိုယ့်ရဲ့အားသာချက်တွေဒီအများကြီးပြောပြလို့ရတယ်တကယ်လို့ကိုယ်မှာဘယ်လိုစကားလုံးတွေကိုထည့်ပြောလဲဆိုတော့ကိုက first learner ဖြစ်တယ်လို့က loyal employee ဖြစ်တယ်အဲ့ဒါနောက်တစ်ခုကတော့ trustworthy coworker ဖြစ်တယ်ဆိုတဲ့စကားလုံးတွေပြီးတော့ taking ownership ဖြစ်တယ်ပေါ့နော်ဒါကိုက flexibility ဖြစ်တယ်လို့အစရှိတဲ့ဒီ strength ထဲမှာဆိုရင်ဒီလိုစကားလုံးလေးတွေကိုဒါထည့်ပြောရင်ဒါ interviewer တွေအရင်ကြိုက်တဲ့စကားလုံးတွေပေါ့နော်အဲ့တော့ weakness မှာကိုကပြောတော့မယ်ဆိုရင်အနည်းဆုံးပေါ့ကိုရဲ့ weakness ဒီတခုလောက်ပဲပြောပြတာပိုကောင်းတယ်ပေါ့နော်ကို weakness အများကြီးရှိတာတွေကိုထည့်ပြီးတော့မပြောသင့်ဘူးပြီးတော့ weakness ရဲ့စကားလုံးကိုကိုကပြောတော့မယ်ဆိုရင်ဘယ်လိုကောင်းမလဲကိုရဲ့အလုံးနဲ့သက်ဆိုင်တဲ့ဟာတွေကိုထည့်ပြီးတော့မပြောဖို့လိုအပ်တယ်ဟိုမပြောဖို့လိုတယ်ပြီးကြတော့ငါကတော့ငါ့ရဲ့အားနည်းချက်ကလုံးဝမရှိဘူးငါ perfect လေဆိုတော့အဲ့လိုတွေဘယ်တော့မှမပြောဖို့မိဖို့လိုတယ်ပေါ့နော်လူတိုင်းကတော့perfect ဖြစ်တယ်ဆိုတာမရှိဘူးလူတိုင်းမှာတော့အားနည်းချက်ဒီကိုစီရှိကြတယ်အဲ့တော့ကိုယ့်ရဲ့အားနည်းချက်စီလဲကိုယ့်ရဲ့အလုံးနဲ့ပတ်သက်တဲ့အဟာတွေကိုကိုမပြောဘူးလို့လည်းတော့မဥမာကျွန်တော်ကဝေတာဦးတဲ့ဆိုရင်ကျွန်တော်ကဥမာငါရဲ့ weakness ကငါအိပ်ရထားဒါအရန်ပြင်းတာငါအရန်အိပ်ကြီးတာအဲ့လိုပုံစံမျိုးပေါ့နော်အဲ့လိုဟာတွေထည့်ပြီးတော့မပြောနဲ့ပေါ့နော်အဲ့တော့ဘယ်လိုစကားလုံးလေးတွေကိုပြောစေချင်တာလဲဆိုတော့ဥမာကျွန်တော်ဒီတက်မှာဆိုရင်say no to other people ဆိုရင်ကျွန်တော်ကဟိုပါဘောเนาะသူများကိုဒီ no ဆိုတဲ့စကားလုံးကိုပြောဖို့ဒါအရန်ခက်တယ်ဗောနော်အဲပြီးရင်ကျွန်တော်ကဒီ not very good at public speaking လို့ခေါ်တယ်ဥမာကျွန်တော်ဒီလူများရှိမှာစကားပြောရတာကျွန်တော်ကနည်းနည်းအားနေတယ်ဗောနော်ကျွန်တော်ရှက်သက်တယ်လို့ပါလို့အဲအဲ့လိုမျိုးဓာတ်တွေကိုကျွန်တော်ထည့်ပြောလို့ရတယ်ပြီးကြရင်ဘလို့ပါလဲဆိုတော့သူတပားကိုကျွန်တော် feedback ပေးရတဲ့အခါမှာဒါတွေကတော့ကျွန်တော်တွေအားနေချက်ရှိပါတယ်ဆိုရဟာကိုပြောလို့ရတယ်ပြီးတော့ဒီ weakness ကိုကျွန်တော်တို့ကဘလို့ပြန်ပြီးတော့တိုးတက်အောင်လုပ်နေပါတယ်ဆိုတဲ့စကားလုံးလေးလည်းပြန်ပြီးတော့ရောပြီးတော့ပြောလို့ရတယ်ဗောနော်ဒါကတော့ဒါ weakness မှာ
ဒါပြောရမယ်လုတ်တဲ့နေအချက်တွေပေါ့နော်အခုကတော့မေးလေးရှိတတ်တဲ့စကားလုံးကတော့ what is your career goal ဆိုတဲ့ question ပေါ့နော်ဒီကိုယ့်ရဲ့ career goal ကဘာတွေရှိလဲလို့မေးလိုက်တဲ့ခါမှာကျွန်တော်တို့ကအဲဒီကိုယ့်ရဲ့မှာ short term career goal အကြောင်းတွေပြောလို့ရတယ်ပြီးတော့ကိုယ့်ရဲ့ long term career goal ကိုထည့်ပြောပေါ့နော်ဥပမာ short term career goal ဆိုတာဘာကိုပြောချင်လဲဆိုတော့ကျွန်တော်ဒီ company မှာနောက်ထပ်၄-၅နှစ်မှဆိုရင်တော့ကျွန်တော် restaurant manager ဖြစ်ရမယ်လို့နော်နောက်တစ်ခုကတော့ဟိုဘယ်လိုကောမလဲ supervisor ဖြစ်ရမယ်လို့အဲ့လိုမျိုးပုံစံကြီးဟိုကဒီ company မှာအဲ့လိုဖြစ်ရမယ်ဆိုတော့ကိုယ့်ရဲ့ career goal ကိုပြောလို့ရတယ်အခုကကိုယ့်ရဲ့ long term career ကိုကဘယ်လိုဖြစ်မလဲကိုယ့်ရဲ့ executive level တွေဖြစ်တဲ့ director of F&B မှာ F&B ဖြစ်ရမယ်လို့အားလုံးလည်းမှာကိုယ့်ရဲ့နောက်တစ်ချိန်မှာတော့ကိုယ့်ရဲ့ကိုယ်ပိုင်ဒီ business ဒီမှာအောင်မြင်တဲ့လူဖြစ်ချင်တယ်လို့အဆရှိပဲပေါ့နော်ကိုယ့်ရဲ့ long term goal တွေလည်းဒါပြောပြရင်ဒါ interviewer တွေကလုံးဝအေးပါ impressive ဖြစ်တယ်ပေါ့နော်ဒါကိုယ့်ရဲ့အဖြေလေးကိုနော် okay နောက်တစ်ခုကတော့ဒါမေးလေးမိသားရှိတဲ့မေးခွန်းတစ်ခုဖြစ်တယ် why did you leave your last job ဆိုလို့ခေါ်တဲ့အမေကုန်းပေါ့နော်ဒါအရင်တော့အလုပ်ဒီဘိုင်းဘာကြောင့်လို့ဒီအလုပ်ကနေတချို့ကမီးတယ်မလားလက်ရှိအလုပ်ရှိတယ်ဆိုရင်မင်းဘာကြောင့်ဒီကုမ္ပဏီကထွက်ချင်တာလဲဒါမှမဟုတ်ကိုယ်အလုပ်ထွက်ပြီးသားဆိုဘာကြောင့်မင်းအရင်ရှင်တော့ကုမ္ပဏီကထွက်ခဲ့တာလဲဆိုရယ်မေးကုန်းကမေးလေးရှိတယ်ပေါ့ဒီနေရာမှာဟိုခါကြရင်ကိုဒီဟိုခေါ်မလဲအရင်တော့အလုပ်ကုမ္ပဏီကိုမကြိုက်ဘူးသူတို့ရဲ့ management တွေမကြိုက်ဘူးသူတို့ရဲ့salary တွေလည်းမကြိုက်ဘူးသူတို့ရဲ့လုပ်ငန်းမှုမကြိုက်ဘူးရဲ့နဲ့ထွက်ခဲ့လာခဲ့သည်ရှိတော့အဲ့လိုလိုပေါ့နော်ကျွန်တော်ဒီအဲ့အရင်တော့ကုမ္ပဏီရဲ့မကောင်းကြောင်းတွေကိုမပြောပေးမပြောမိဖို့လူတယ်ပေါ့နော်အဲ့တော့အများတန်းဒါအရင်တော့ကုမ္ပဏီတွေကတော့ငါ့ကိုငါတို့ငါ့အတွက်တော့ဘယ်လောက်ထိအထောက်အကူပြုခဲ့တယ်သူတို့လည်းကျေးဇူးအများကြီးတင်တယ်ဆိုတဲ့စကားလုံးတွေထည့်ပြီးတော့ပြောတင်တယ်ပဲနော်အဲ့တော့အရင်တော့အလုပ်ချိန်များတယ်လို့ဟုတ်တယ်မလားငါလစာမကောင်းဘူးဆိုတော့အဲ့လိုကိုမကြိုက်ခဲ့သည်ရှိတယ်တော့မှဒီလိုအင်တာဗျူးမှာအဲ့လိုစကားလုံးတွေလုံးဝမပြောဘူးတည်းလူအပ်တယ်ပေါ့နော်ဒါကလည်းအဲ့မိတဲ့မိကုန်းတဲ့မှာပါလေးရှိနေတာပါအခုတော့အဓိက main ပေါ့နော်ဒါ main ရဲ့ဒါ question တွေကဘာတွေရှိမလဲဥပမာကျွန်တော်တို့ကဒါ waiter တွေနဲ့ပတ်သက်တဲ့ question တွေအဓိက main လာပြီခုနကကျွန်တော်ပြောပြသွားတဲ့ဒီဘာလဲ question တွေကတော့ဒါ main interview မဆိုဒါ main လေးရှိတဲ့question တွေကိုကျွန်တော်ပြောပြပေးသွားတယ်ဒါတော့အဓိက main ဒါကျွန်တော်တို့ waiter တွေရဲ့အလုပ်ရဲ့question တွေကဘယ်လိုတွေ main လေးရှိတာလဲဆိုတာကိုကျွန်တော်ထပ်ပြီးတော့ပြောပြတယ်ပဲနော်ဒီပထမဆုံးအနေနဲ့ကျွန်တော်တို့ဘာတွေမေးတတ်တယ်လဲဆိုတော့ what is waiter waitress job responsibility လို့မေးရင်ဥမာထားပါတော့ဒါကိုယ့်ရဲ့ဒါအလုပ်နဲ့ဖြစ်သွားပြီเนาะဒါ waiter waitress တယောက်က responsibility ကဘာတွေလဲပေါ့เนาะဒါဆိုရင်ကိုခုနပြောတဲ့အမှ step by step လေးတွေပေါ့เนาะဒါလေ့လာလို့ရတယ်ပေါ့เนาะဟောအခုကျွန်တော်ဒီထဲမှာ waiter job question နဲ့ပတ်သက်ပြီးတော့ပေါ့เนาะအခုကျွန်တော်ဒီချို့ဒီထဲမှာပြောပြသွားတဲ့ဟာဆိုရင်ဒါကျွန်တော် channel ထဲမှာဒီတင်ထားတဲ့ကျိုးဘောတော့เนาะဒီ F&B service နဲ့ပတ်သက်တဲ့ knowledge ဒီ video လေးညကြည့်မယ်ဆိုရင်တော့မှတချို့မေးမဲ့ question တွေအတိအကျအဒီပါနိုင်နေပါတော့အဲ့တော့အဲ့ဒါလေးညလေ့လာမယ်ဆိုရင်လည်းအဆင်ပြေပါတယ်ဒါတော့ကျွန်တော်ကြောင်ညာပေးတာပါเนาะဒါကျွန်တော်ရဲ့ဒီ video လုတ်ထားတဲ့အကြောင်းပြောချင်တာပါအဲ့တော့ဆက်ကြအောင်အဲ့တော့ဒီ waiter waitress ရဲ့ job responsibility ကဘာကြီးလဲဆိုရဲ့ဟာဒီကိုမေးနိုင်တယ်အဲ့တော့ကျွန်တော်ရဲ့ job description အကြောင်းကိုဒါအတူတူနဲ့ပြောလို့ရရအောင်เนาะမှ greet the guest လို့เนาะဒါပြန်အဲ့တဲ့ကိုပါကောလဲ taking order တို့เนาะမှာ serve ဘော serving the food တို့ပါအဲ့ဒါကြီးပြောလို့ရတယ်ဗောနော်အစားရှိပြီကိုယ့်ရဲ့ responsibility အကြောင်းတွေပြောလို့ရတယ်ပြီးကြတော့ဘာတွေထပ်မေးလဲဆိုတော့ how do you handle the customer complaint တကယ်လို့ customer complaint တခုရှိမြဲတခုဆိုရင်เนาะ customer complaint တွေဘယ်လိုဖြေရှင်းရမှာလဲဆိုတဲ့အကြောင်းတွေလည်းမေးတတ်တယ်အဲ့ဒါဆိုရင်ပုံမှန်ဆိုတော့ကျွန်တော်တို့ဒီပြောလို့ရှိတယ်ဒါ four stepအော်ပါเนาะဒါ solution အကြောင်းကိုねပြောရမှာဆိုရင်ပေါ့เนาะဒီ problem handling အကြောင်းပြောရမှာဆိုရင်ဒါ full step ਨੇ ပြောပြလို့ရတယ်ဘယ်လိုလဲဒါ listening လုပ်မယ်လို့ apology လုပ်မယ် fix the problem လုပ်မယ်ဒါ follow up လုပ်မယ်ဆိုတဲ့အကြောင်းလေးတွေဒါ step by step လေးကြီးဒါပြောပြလို့ရတယ်နောက်တစ်ခုကဘယ်လိုအားဖြင့်မေးနိုင်လဲဆိုတော့ are you willing to work overtime เนาะဒါ overtime mean လုပ်နိုင်လားပြီးကြတော့ဒါမှမဟုတ် night time နေမှာဟော mean လုပ်နိုင်လား weekend နေမှာလုပ်နိုင်လားအစားရှိတဲ့မိကွန်းတွေကိုမေးနိုင်တယ်ပြီးတော့နောက်တစ်ခုကတော့ဒီအဓိကတော့ကျွန်တော်တို့ waiter waitress ကဒါလိုတခြားအရာတွေကိုဘာလို့ပို့ပြီးတော့သိထားတင်လဲကျွန်တော်တို့ food knowledge နဲ့ပတ်သက်တဲ့ဟာကြီး beverage knowledge နဲ့ပတ်သက်တဲ့ဟာတွေကိုဒါကြိုပြီးတော့လေ့လာထားဖို့လိုအပ်တယ်ဗျာနော်အဲ့တော့ဒီထက်မှဆိုလဲ तू ဘယ်လိုမေးတာတော့ what type of food can you name တော့မင်းတို့တကယ်မင်းအနေနဲ့ဘယ်လိုစားသောက်မျိုးစားတွေကိုမင်းသိတာလဲမင်းသိတယ်လဲဒါဆိုလဲကိုကဟင်းလျာအကြောင်းတွေကို
มางา5မျိုးจอกဆိုလဲ5မျိုးပြောပြလို့ရတယ်3မျိုးဆိုလဲ3မျိုးအဲ့လိုပုံစံလေးတွေကိုကပြောပြလို့ရတယ်ပြီးတော့နောက်တစ်ခုကဒီတေးမေးမယ်ဥမာကျွန်တော် what is နဲ့ခံတာเนาะ what is ဆိုရင်မှာကျွန်တော် food ရဲ့နာမည်တွေမေးတာလားဥမာ example တစ်ခုနေကျွန်တော်ပြောမယ်ပေါ့နော်ဥမာ what is fit and chip ဆိုသူကမေးမယ်fit and chip ဆိုတာဘာလဲကျွန်တော်တို့က fit and chip ဆိုတာကငါးကိုငါးအသားချောင်းနဲ့ဒီအာလူကြော်လေးကိုဒါနဲ့အဲ့ဒါတတာဆော့ဆူပါဦးနဲ့ဒါဆပ်လုတ်တာပါဆပ်လုတ်ရတာပါညာအဲ့လိုပုံစံမျိုးတွေကျွန်တော်တို့ပြောပြလို့ရတယ်ဘောနော်အဲ့တော့ तू က food တွေကြောက်ဒီဟင်းပွဲချောင်းတွေမေးနိုင်တယ်အဲ့ဒီမှာကဥမာ beef လို့လူတွေဥမာ cheese ဆိုရင်လည်းဘာ cheese ကဘယ်လိုဘယ်နှမျိုးရှိတာလဲအဲ့ဒါကြီးမေးနိုင်တယ်အဲ့ဒီ cheese ကဘာတွေလဲလို့ဆိုတဲ့ question တွေလာနိုင်တယ်ပြီးတော့ sauce အကြောင်းတွေမေးနိုင်တယ်ပြီးတော့ dressing လို့လို့ပေါ့နော် dressing ဆိုရင်လည်းဘယ်နှမျိုးတည်တာလဲလို့အဲ့ဒါကြီးမေးနိုင်တယ်ပြီးတော့drinks နဲ့ပတ်သက်တဲ့ knowledge တွေဥမာကျွန်တော်တို့ beer ဆိုတာဘာကိုလဲ whiskey ဆိုတာဘာလဲ gin ဆိုတာဘာလဲ vodka ဆိုတာဘာလဲအဲ့ဒါတွေကို तू ကဘယ်လောက်သိတယ်လဲပေါ့နော်အဲ့ဒါတွေကို तू ကပြန်ပြီးတော့ရှင်းပြခိုင်းတဲ့ question တွေရှိတယ်ပြီးရင်ဒီမှာကျွန်တော် wine ဆိုတာဘာလဲပေါ့နော်အဲ့ဒီမှာကျွန်တော် example တော့ပြထားတယ် what is beer beer ဆိုတာဘာလဲ beer ဆိုတော့ဒါကျွန်တော်တို့ဒီဘာလဲဘာလီကနေထုတ်ထားပြီးတယ်ဒါအရက်ပါဝင်တဲ့ဟိုတမျိုးပါပေါ့နော်ဒါဘယ်လိုခေါ်မလဲalcohol drinks တမျိုးပေါ့ဒါကိုရှင်းပြဖို့အတွက်အဲ့လိုပုံစံမျိုးပေါ့ပြီးကြရင်တော့နောက်ထပ် question ကဘာရှိမလဲဆိုတော့ what are ingredient of ပေါ့နော်ဒီဟင်းလျာထဲမှာဘာတွေပါတာလဲဆိုတဲ့အာမျိုးတွေမေးတတ်တယ်ဥမာဆိုပါစို့ဒီတောင်စင် island dressing ကျော် dressing ကြောင်းနေနေပြောပြမယ်အဲ့တော့တကယ်လို့သူတို့ကမေးလိုက်ပိုင်းက what are ingredients of တောင်စင် island ဆိုတောင်စင် island ထဲမှာဘာတွေပါတယ်လဲဆိုတဲ့လို question မျိုးတွေပေါ့အဲ့ဒါဆိုရင်တော့တောင်စင် island မှာတော့မှာ tomato ketchup တွေပါတယ် mayonnaise ဆိုတွေပါတယ်ဆိုရဲဟာဒီအဲ့ဒါဒီကိုကျွန်တော်တို့ကဟိုထည့်ပြောရတာပေါ့နော်သူ့ကိုပါတဲ့ဟာလေးတွေကိုပြန်ပြီးတော့ပြောပြရတာဒီမျိုးတွေနောက်တစ်ခါတော့ how many types of wine တွေ wine ကမင်းဘယ်နှမျိုးလောက်ရှိတာလဲဆိုတာသိတယ်လေစားရှိတာတွေပြီးတော့ဥမာ can you tell me five kind of cheese ဘယ်မျိုး cheese ငါးမျိုးအကြောင်းဘာတွေသိလဲဆိုရဲဟာဒီကိုကပြန်ပြီးတော့ပြောလို့ရတယ်ဥမာ can you tell me three kind of wine grape ပေါ့နော်ဒါwine ရဲ့ဒီ grape စပြစ်အမျိုးအစားတွေကငါ့ကို3မျိုးလောက်မင်းဘာတွေတိလဲအစားရှိတဲ့ question တွေကိုမေးနိုင်တယ်ဗောနောပြီးတော့ what kind of sauce for beef ဆိုတာအမှ beef အမဲသားနဲ့တွဲစားရတဲ့ sauce ကဘာတွေလဲဆိုတော့အစားရှိတဲ့မေးခွန်းလေးတွေကိုဒါကျွန်တော်တို့မေးတတ်မေးတတ်တဲ့ဟာတွေဗောနောအဲ့တော့ဒီအဓိကတော့အဲ့ဒီအတွက်ပဲပတ်သက်တဲ့ knowledge တွေကိုကိုဘာဒီ waiter waitress တွေကရှိထားဖို့ပဲလိုတယ်အဲ့တော့ဒီဟင်းပွဲအကြောင်းတွေကိုကိုလေ့လာပါနောက်တစ်ခုကတော့ကျွန်တော်တို့ beverage အကြောင်းတွေကိုလေ့လာပါ။မာကော့တေးတွေအကြောင်းလို့လို့ပေါ့နော်။ကော့တေးမှာဆိုရင်လည်းနာမည်ကြီးတဲ့ကော့တေးတွေထဲမှာ ingredient ဘာတွေပါလဲဆိုတော့သူတို့မေးနိုင်တယ်။ဒါတွေကဒါ waiter waitress တွေကဒီမှာမေးရလိမေးလိရှိတယ်။ဒါ question တွေပဲဖြစ်တယ်။နော်။အဲ့တော့ဒီတဲ့ question တွေဒါကျွန်တော်ဘာကြောင့်အရှိအများကြီးမပြရလဲဆိုတော့အဓိကမေးဒီကိုယ့်ရဲ့မေးတတ်တဲ့ဒီလိုအကြောင်းအရာလေးတွေကိုအဓိကမေးလိရှိတယ်ဆိုတာကိုဒါကျွန်တော် tips လေးတွေပေးထားတာပဲဖြစ်ပါတယ်။โอเคนอกสนกูเนี่ยก็เจอเรามีได้ရှိတဲ့ဟာဗောနော Do you have any question for us ဆိုတော့ဒီမေးခွန်းနေဆိုရင်ကျွန်တော်တို့ကဘယ်လိုပြန်ပြီးဖြည့်တင်တာလဲဗောနော်ဒါကတော်တော်များများမေးတယ်เนาะဒီမေးခွန်းကဘာကြောင့်လဲဆိုတော့အပိတ်မေးခွန်းဒီမှာဆိုရင်ဒါမေးလေးရှိတဲ့မေးခွန်းတွေပါအဲ့တော့ဒီမေးခွန်းဒီအဓိကသူတို့ကဘာကိုကြားကျင်တာလဲဆိုတော့ကျွန်တော်တို့က no question လို့ပြောရရင်သူတို့ကဒါ interview ရတယ်တိတ်မကြိုက်ဘူးအဲ့တော့ဘယ်လိုတွေကိုပြန်ပြီးတော့ interview ကိုမေးသင့်တယ်လေဆိုတာကိုကျွန်တော်နည်းနည်းထပ်ပြီးတော့ပြောပြမယ်ဒီတက်မှာပါတယ်လဲဆိုတော့နောက်ထပ်ဒီ company တွေကနောက်ထပ် net အနေငယ်တွေမှာဒီ company ကဘယ်လို plan တွေရှိတာလဲဆိုတာကိုကျွန်တော်တို့ကမေးလို့ရမယ်ဒီ company ရဲ့ဘဝကနေကျွန်တော်တို့တွေကဘယ်လိုဟာတွေပြန်ရနိုင်တာလဲပေါ့နော်ကိုဟာတွေကိုကျွန်တော်တို့မေးလို့ရတယ်နောက်တစ်ခုကဒီ company ရဲ့အောင်မြင်မှုအတွက်ငါတစိတ်တစ်ပိုင်းကနေငါဘယ်လိုပါဝင်လို့ရတယ်ဆိုတဲ့အကြောင်းလေးတွေကိုလည်းပြောလို့ရတယ်ပြီးတော့ဘလူလူဒီဘောနော်ဒီ training တွေငါတို့ရနိုင်လဲတကယ်လို့ဒီ company နဲ့က join မယ်ဆိုရင်ဘလူ training တွေရပြီးတော့ငါတို့ဘလူအခွင့်အလမ်းတွေရနိုင်တယ်လဲဆိုရဲမေးခွန်းလေးတွေကိုအများကြီးမမေးနိုင်တော့အနည်းဆုံးတစ်ခုလောက်တော့ဒါဒီမေးခွန်းလေးတွေကိုပြန်ပြီးတော့ interview ရအောင် question ပြန် shoot တင်တယ် question ပြန်ပြီးတော့ shoot တင်တယ်ဘောနော်အဲ့ဒါသိစေဒီဒါ interview ရအခုကိုကြိုက်ပို့ပြီးတော့ကြိုက်သွားမယ်ဘောဟာဒီလူကမစိုးဘူးဘောနော်ဒါသူ့မှာဒီလူသူ့မှာอย่ายีมันแจกก้องดิตู้มาเปลี่ยนพี่တော့มีနိုင်နေมีกุ้งนี่ရှိတယ်ဆိုရဲဟာမျိုးတွေပေါ့เนาะဒါကဒီလဲတော်တော်လေးကိုကောင်းတဲ့ဒါ question တစ်ခုပေါ့เนาะ
โอเคป่ะอะแล้วนอกซ้อมนี่เนี่ยจนโบนัสเลยแทบพี่รอเปียวปะจินน่ะบาเลยสรุปดีแท้มาจนแชร์อ่ะเนี่ยคือมา salary จองนี่จนไม่เปียวอ่ะเนาะบาจองเลยสรุปดีอ่ะดีแท้มาจนเปียวปะจินอยู่บาจองเลยสรุปดีอินเทอร์วิวอะด้วยมาบ่เนาะกูเนี่ยคาใจเนาะอินเทอร์วิวอ่ะเนี่ยมีดิเนาะมีเนี่ย expectation salary อ่ะบลาวดูบาสรุปอะแล้วไอ้ลูก salary รู้อ่ะเนี่ยปัดแต่มั้ยส่วนเลยกูอ่ะจูပြီးတော့လိလာထားဗောနော်ကိုရဲ့ rule ဒီလာစာတော့ဘယ်လောက်ဘယ်လောက်ထိဒီ company ကပေးနိုင်နေပါညာဆိုတာလေဒါဒီ interview မတိုင်ခင်မှာလဲจูပြီးတော့လိလာထားဗောနော်အဲ့ဒါဆိုရင်ကိုอ่ะအဲ့ဒီဒီ interview တွေမှာကိုอ่ะမေးလဲအချိန်ကြရင်တော့ကျွန်တော်ကြားရတော့ဒီကိုဒီ position ကတော့ဘယ်နဲ့သိန်းနဲ့ဘယ်နဲ့သိန်းကြားပေးတယ်လို့တော့ကျွန်တော်သိထားပါတယ်ဗောနော်အဲ့တော့ကျွန်တော်ဒီလောက်ပေးတယ်ဆိုရင်တော့ကျွန်တော်တည်းအဆင်ပြေပါတယ်ဆိုတော့လူမျိုးတွေပြန်ဖြေလို့ရတယ်အဲ့တော့တချို့ဒီဒီ salary ဒီမှာ company တိုင်းမှာဒီသူတို့တတ်မှတ်ထားတဲ့ဒါဟိုပါဘော bonus တွေဆိုရင်ဘယ်လောက်ပေးမလဲဆိုတာကိုရှိပြီးသားပုံလဲလာတာညှိနှိုင်းရတဲ့ခါတွေမျိုးတွေပါရှိလာမယ်ဆိုရင်ဒီ interview ကအတွင်းထဲမှာပေါ့နော်ဥမာကျွန်တော်တို့ဟိုပြောတာတည်းကိုကိုက interview ကိုလုံးဝ accept လုပ်ပြီးသွားပြီအဲ့တော့ interview ကိုအားလုံးပြီးသွားပြီဆိုတဲ့အချိန်ကြမယ်ကျွန်တော်တို့ salary ကြောင်းကိုဆက်ပြီးတော့ညှိနှိုင်းတာဆိုရင်ပို့ပြီးတော့ကောင်းတယ်အချို့ကြတော့အဲ့ဒီ interview မှာတည်ရမလားကိုကဘယ်လိုလဲ salary ကကိုတည်းမကြိုက်ဘူးပါဆိုတော့အချိန်မှာအဲ့ချိန်တော်တိုင်းမှာပြောရင်ဘာခေါ်မလဲတခြားစိတ်ပို့ပြီးတော့ထွေလာပြီးတော့ဟို interview ID နဲ့ဆက်ပြီးတော့တချို့ interview ကွယ်ဒီ question တွေကိုဆက်ပြီးတော့ကောင်းကောင်းဖြေရတာနည်းနည်းစိတ်အနောက်ရှက်ဖြစ်တယ်ဗောနော်အဲ့တော့ဖြစ်နိုင်ရင်ကျွန်တော် salary တို့ပေါ့နည်းညှိကျင်တယ်တခြား benefit အကြောင်းတွေကိုကျွန်တော်တို့က detail သိကျင်တယ်သူတို့ ਨੇ ထပ်ပြန်ညှိကျင်နေဆိုရင်တော့ကျွန်တော်တို့ဒီ interview အပီးလေးမှာပေါ့เนาะဒါထပ်ပြီးတော့ question တွေမရှိတော့ဘူးဆိုတဲ့အချိန်မှာမှဒီဟာလေးတွေကိုဆက်ပြီးတော့ဒါပြောသင့်တယ်ဆိုတာပေါ့သူတဲ့အကြောင်းပေါ့เนาะဒါကျွန်တော် bonus လေးနေနေကျွန်တော်ထည့်ပြောပြီးသားပါဟုတ်ကဲ့ပါအခုကျွန်တော်ပေါ့เนาะဒီလို interview နဲ့ပတ်သက်တဲ့ဒီ question answer တွေကိုကျွန်တော်ကိုယ်တိုင်လည်းလေ့လာနေတဲ့ကျွန်တော် YouTube channel တကူရှိတယ်ပေါ့เนาะအဲ့ဒါတော့ကျွန်တော်ထပ်ပြီးတော့ပြောချင်တာကျွန်တော်ပြထားတဲ့ဒီလူကြီးပုံပဲအပါပါလဲ career big ဆိုတဲ့အဲ့ဘဲကြီးပေါ့เนาะไอ้เนี่ยอีอ่ะตลอดไม่ดิตูပြောท่าได้ดิ question answer ดิวะตูจะรอบลูပြောอ่ะบลูสกะลงต้องอ่ะมั้ยเลยสร้าเลยပြောปะท่าได้ตลอดก้าวเนี่ยอ่อไอ้ YouTube channel นี้ก็เลยเล่าซีจินเนี่ยอะห่าเหล่านี้ก็จนโบนัสอันนี้เนี่ยแทไปได้อ่ะบาโอเคบาอ่อดินี่จนပြောปะไปได้ดาอินเทอร์วิวบ่เนาะ waiter waitress ดิลงแม่ลูกดิดาอินเทอร์วิวเนี่ย tips นี้ก็จนပြောปะได้จิ๋มแม่ဖြစ်ပါတယ်อ่อဒီဗီဒီယိုကိုဒီနေရာထိပြီးဆုံးအောင်ကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကိုယ့်ရဲ့လုပ်ငန်းခွင်မှာအားလုံးအဆင်ပြေကြပါစေလို့ကျွန်တော်ညွှန်လေးပါတယ်တို့ရဲ့ YouTube channel တွေကိုကြိုက်နေတဲ့မယ်ဆိုရင်လည်း like and subscribe လေးတွေလုပ်ထားပေးဖို့ကျွန်တော်တောင်းဆိုပါတယ်အားလုံးကိုကျေးဇူးများတင်ပါတယ်နောက်ထပ်တော့ဗီဒီယိုတွေမှာကျွန်တော်တို့ပြန်တွေ့ကြမယ်နော်